ရန်ကုန်လေစိတ်ကြီးရဲ့လုံကြုံကြီးအရာရှိချုပ်ကြီးရဲခိုင်အော်သူ့ရဲ့ယာတုကလုံကြုံကြီးအရာရှိချုပ်ကြီးရဲခိုင်လုံကြုံကြီးတောင်မှရိုးရိုးလုံကြုံကြီးမဟုတ်ဘူးနော်ယုံကြုံကြီးအရာရှိချုပ်ကြီးရဲခိုင်ဟုတ်ရန်ကုန်လေစိတ်ထဲမှာဆိုရင်လုံကြုံကြီးထဲမှာတောင်မှပေါ်သေးသေးလုံချိုရေးမဟုတ်ဘူးအရာကြီးချုပ်ကြီးရဲခါဟောလုံချိုရေးထဲမှာမှတကယ်ဂရိတ်ကြီးအကြီးဆုံးကြီးလုံချိုရေးအရာကြီးချုပ်ကြီးရဲခိုင်ကြီးတယောက်ယူကြီးတွေတတ်မှာကြောက်လို့သူခမရထွက်ပြီးပုန်းနေရတာအဲ့ဒါကိုမအောင်နိုင်တော့လို့အိမ်ကိုပြန်လာတာမကြမီအချိန်ပိုင်းတွင်လေးမှာပဲရဲခိုင်ဟာအကုသိုလ်တွေအပြုံလိုက်တိတ်လိုက်ဝင်ပြီးတော့မှတည်သွားရှာတယ်အဲ့တော့စဉ်းစားကြည့်လေလုံချိုကြီးအရာကြီးတယောက်ကြီးဟာသူ့ကိုယ်သူတောင်လုံချိုမကာကွယ်နိုင်တော့တိုင်းပြည်ကိုလည်းလုံချိုမကာကွယ်နိုင်တော့သူမိသားစုကိုလည်းလုံခြုံအောင်မကာခွင့်နိုင်တော့နောက်ဆုံးသူ့ကိုယ်သူတော်လုံခြုံအောင်မကာခွင့်နိုင်တော့အဲ့တော့လုံခြုံရေးအရာကြီးကြီးဟာသူ့နာမည်နဲ့သူ့ယာတုနဲ့လိုက်အောင်သူ့အောက်မှာရှိတဲ့လက်အောက်ငယ်သားတွေကိုတော့လုံခြုံအောင်မလုပ်ပေးတဲ့မလုပ်ပေးနိုင်တဲ့အပြင်သူ့ကိုယ်သူတော်တရက်ကလေးတော်လုံခြုံအောင်မလုပ်နိုင်ဘူးလုံချုံကြီးအရာရှိချုပ်ကြီးတယောက်ဟာသူ့ကိုယ်သူတော်လုံချုံအောင်မလုပ်ပေးနိုင်ဘူးဆိုရင်သူ့အောက်မှာရှိတဲ့ဘောမဘောမလေးတွေကိုဘယ်လိုလုပ်လုံချုံအောင်လုပ်ပေးနိုင်မှာလဲစဉ်းစားကြည့်သူ့ပတ်ဝန်းကျင်မှာရှိတဲ့ဘောမကြီးတွေကိုဘယ်လိုလုပ်လုံချုံအောင်လုပ်ပေးနိုင်တော့မှာလဲသူ့အားပေးထောက်ခံနေတဲ့အဘတွေကိုဘယ်လိုလုံချုံအောင်လုပ်ပေးနိုင်တော့မှာလဲဒါကြောင့်ယာရုကလုံချုံကြီးအရာရှိချုပ်ကြီးသူ့ကိုယ်သူတော်လုံချုံအောင်မလုံနိုင်ဘူးမကာကွယ်နိုင်ဘူးအဲ့တော့ရန်ကုန်လိုနေရာမျိုးမှာမင်္ဂလာတော်လေးစိတ်ရဲ့လုံယုံကြီးအရာကြီးချုပ်ကြီးဟာသူများကိုမပြောနဲ့သူ့ကိုယ်သူတော်လုံညုံအောင်မလုံပေးနိုင်တော့ပဲနဲ့တည်သွားရရှာတယ်အဲ့တော့မြန်မာနိုင်ငံကြီးကဘာဖြစ်နေတာလဲပေါ်မာရီနဲ့ရွာဆန်နဲ့ခစ်ဖြစ်သွားပြီ။ရမနိုင်ငံကြီးကဘာဖြစ်နေလဲဆိုရင်ပေါ်မာရီနဲ့ရွာဆန်နဲ့ခစ်ဖြစ်သွားပြီ။အော်မိုက်တယ်နော်။ပေါ်မာရီနဲ့ရွာဆန်နဲ့ခစ်ဖြစ်သွားပြီ။ဒါကြောင့်ရန်ကုန်မှာပဲဖြစ်ဖြစ်နေပြည်တော်မှာပဲမန္တလေးမှာပဲပေါ်မာရီတယောက်ပြီးတယောက်တယောက်ပြီးတယောက်တယောက်ပြီးတယောက်နဲ့ရွာဆန်တော့မှာနဲ့ရွာဆန်တော့မှာသူတို့ຫນွေဥတော်လည်းအစမှာတော့ကနိုင်ကူညီမှုမြန်မာနိုင်ငံပထမဦးဆုံးဖောင်တာကြီးဥကျော်သူကိုလိုက်ဖမ်းခဲ့တယ်ဥကျော်သူရဲ့နိုင်ကူညီမှုအသိကြီးကိုဖျက်ဆီးခဲ့တယ်တင်းစီခဲ့တယ်အဲ့ဒီဆိုးကျိုးတွေဘာဖြစ်ခဲ့လဲဆိုရင်အခုဘောမတွေစစ်ခွေးတွေတည်တော့ဘသူမှကောက်ကောက်မမွန်တကြိုပေးမဲ့သူမရှိဘူးဘသူမှကောင်းကောင်းမွန်မွန်တကြိုပေးမဲ့နေတကယ်လို့ဥကျော်သူသာရှိရင်ဘောမတ်ဤစစ်ခွေးတွေကိုကောင်းကောင်းတကြိုပေးနှာကျင်လဲနှိုင်ပါဗောဗျာဟာဥကျော်သူရေဒီမှာရန်ကုန်လေစိတ်ရဲ့အရာရှိချုပ်ကြီးရဲခိုင်အသေးစိုးနဲ့တည်သွားလို့မှဥကျော်သူမตาချပေးပါဦးအဘဲပြပြဥကျော်သူရှိရင်ဥကျော်သူကိုအကူကြီးတောင်းလို့ရတာပေါ့ဥကျော်သူကလည်းကူညီပေးရစေစောင့်နေတာစစ်ခွေးရဲခွေးမသားလေးတွေကိုချပေးဖို့အတွက်ဥကျော်သူကလည်းစောင့်နေမှာပဲလေကူညီပေးခြင်းရှာမှာပဲလေဥကျော်သူကိုဖုံးဆက်လိုက်ပေးရလေအော်ရဲစခန်းကစစ်ခွေးရဲခွေးဘဏ္ဍာကောင်ကိုမသားချပေးရမယ်ဥကျော်သူကိုဖုံးဆက်တဲ့စစ်တပ်ကဟုတ်လားစစ်တပ်ကစစ်ခွေးဘဏ္ဍာကောင်ကိုမသားချပြဥကျော်သူလည်းပြောမှာပေါ့ဟုတ်တယ်မလားသူကိုယ်တိုင်က
นายกูยิ้มอุดเต็นดีเท่านั้นแหละกูอุจจารตุกูดุขะไปได้တော့อุจจารตุกูผัดซี้ไปได้တော့ตรุกูมตาชาไปแม้ตูเราไม่ใช่တော့สิกวยฤทธิ์เตเลยซ้อๆไปเป็ดดีเยกวยฤทธิ์เตเลยซ้อๆไปเป็ดดีอะกะวุ่นเลยราลูกขอเลยไอ้တော့ดีกะนี่หน่วยอุดตอลัยจิกะบาผิดนี่ราแล้วส่วนบ้ามาฤทธิ์สิกวยฤทธิ์เยกวยฤทธิ์ไหนว่าสันเนี่ยคิดผิดนี่บี လုံးလမှုလုံးညုံမှုဆိုတာမရှိတော့ဘူးအဲ့လိုမရှိရလဲပြည်သူတွေကအာနာသိမ့်နေတာမဟုတ်ဘူးပီဒီအက်တိုင်းသားလည်းနဲ့ကန်ကြီးကအာနာသိမ့်နေတာသူတို့ဥပကပဲအာနာသိမ့်သူတို့ဥပကပဲအုပ်ချုပ်နေတာသူတို့ဥပကအာနာသိမ့်သူတို့ဥပကအုပ်ချုပ်နေတာတောင်မှသူတို့ရဲ့အိမ်နေသူတို့ရဲ့ခြံနေသူတို့ရဲ့မြို့တွေကမလုံးညုံတော့ဘူးဆိုတော့ဘယ်တော့တနာစရာကောင်းလဲဗျာ ဖုံးဖုံးကတော့သူတို့ကိုအကြံလေးတစ်ခုပေးခြင်းပါတယ်ပီရီအက်တွေချိန်မှာလာခိုးလုံလိုက်လို့လုံးကြုံနေတိုင်းသားလက်နက်ကနေချိန်မှာလာခိုးလုံလိုက်လုံးကြုံနေနော်ချိန်တန်ထမင်းစားရမယ်လीဟုတ်တယ်မဟုတ်လားအချိန်တန်ထမင်းစားရမယ်လုံလဲလုံကြုံနေအဲ့တော့အခုလီဒီနိုင်ကျော်တို့ဆိုဒါအပြင်းစားဘုံမာတွေပေါ့ဗျာ เนาะสิทธิ์ไม่กองมูสิทธิ์ไม่กองมูอบะเตี่ยวลงอานาตึ้งท่าดอกมาตรุโกกาวยไปแม่หลูซอกๆไปแม่หลูไม่ใช่อ๋อตนาบาเลยเปียลีนายจอรุเนาะนอกบ้อมมาอเปญสามาบะตะติ่นลืนนุไตตนาเสียกองเลยตรุอบะเตี่ยวลงอานาตึ้งท่าดอกมาตรุมากาวยไปซอกๆไปแม่ตูไม่ใช่หาวไตตนาเสียกองเลยนอกตะคูก็ ဘာသာရေးရောင်ရောင်ဘာရောင်ရောင်နဲ့စိတ်မိစ္ဆာအကြမ်းဖက်တွေကိုတာသနာပြုတ်ဘွဲ့ဆိုပြီးတော့ဘာသာရေးကိုခုတုံးလှုပ်ပြီးတော့တော့ဘောမနေတဲ့မြို့နယ်ဝိုင်အန်ဘီအသင်းရဲ့ဥက္ကဋ္ဌလှကြီးတဲ့အတက်ကြီးမှဘောမလိုက်တာအတက်ကြီးမှဘောမလိုက်တာငါးပါးမှောက်သွားတယ်ဗျာငါးပါးမှောက်တယ်ဆိုတာအဲ့ဒါလှကြီးပဲ အတ္တကြီးမှအော်ငါတို့အပအာနာသိမ့်ထားတာပဲကွာငါတို့တော့ຢາတို့အာနာထာနာလေးရမှာပဲနေရာလေးတနေရမှာပဲငါတို့တော့အခွင့်အရေးလေးရမှာပဲဆိုပြီးတော့ဘောကိုကြွေမာခဲ့သည်နော်သူတို့တွေမျှော်လင့်ချက်တွေဘောင်းဆောင်နဲ့သူတို့အပမြန်နိုင်မလားဆိုပြီးတော့ဘောကိုကြွေမာခဲ့သည် ဘောကိုကြွေမာခဲ့ပြီးတော့အခုသူတို့ခင်ဗျာဗျာသူတို့ကိုစောင့်ရှောက်ပေးမယ်သူလည်းမရှိကာကွယ်ပေးမယ်သူလည်းမရှိတနာစရာတိတ်ကောင်းနေတနာစရာတိတ်ကောင်းနေသူတို့အပားတွေဟာနှစ်ပေါင်း80ကျော်အရင်တုန်းကမန်ယူလိုပဲနိုင်ခဲ့ကြတာပဲလीအခုတော့မန်ယူလည်းပဲခစ်ပြတ်သွားသလို မဲအောင်လိုက်လို့လေခစ်ပြတ်သွားပြီမဲအောင်လိုက်လို့လေခစ်ပြတ်သွားပြီနော်မဲအောင်လိုက်ကတို့ရဲ့စစ်သမိုင်းတစ်လျှောက်ကိုအဆက်ခွဲတဲ့ကောင်ဆိုလဲမမှဘူးနေဝင်းတို့တော့ကဒီနိုင်ငံကိုအုပ်ချုပ်လို့ရခဲ့ပါလျက်စောမောင်တို့တော့ကဒီနိုင်ငံကိုအုပ်ချုပ်လို့ရခဲ့ပါလျက် တန်းဆွေခင်ညို့တို့တော့ကဒီနိုင်ငံကိုအုပ်ချုပ်လို့ရနိုင်ခဲ့ပါလေ။တိုင်းစိန်တို့ကတော့ဒီနိုင်ငံကိုအုပ်ချုပ်လို့ရနိုင်ခဲ့ပါလေနဲ့။မင်းအောင်လိုက်လက်ထကြမှမနေ့တနေ့ကမှပေါ်ပေါက်လာတဲ့ PDF တွေကိုစစ်ရှုံးရသလားကွာ။ဘောမှဖြစ်တာအားမလို့အားမရတွေဖြစ်။ဟာမင်းအောင်လိုက်ကွာဘလို့လဲဒီကော။ မနေ့တနေ့မှာပေါ်ပေါက်လာတဲ့ပီဒီအက်တွေကိုနှစ်ပေါင်း80ကျော်စစ်တပ်ကရှုံးရတယ်လို့ဒါတွေပဲလားဆိုမကဘူးရေတက်ကြီးတက်လေတက်တက်ကြီးသုံးတက်လုံးအကုန်ရှိတယ်ဒါတွေပဲလားဆိုမကဘူးနိုင်ငံတကာကလက်နက်တွေဝယ်ထားတာလဲအများကြီးပဲနော်လေတက်ကြီးတက်လဲအဆုံးရှိတယ်နှစ်ပေါင်း80ကျော်ဆိုတဲ့တပိုင်းဝိုင်းလဲဖြစ်တယ်နောက်နိုင်ငံတကာကအစ်စ်မီလက်နက်တွေလဲဝယ်ထားတယ်ဒါကြောင့်မင်းအွန်လိုင်း
家
没有来的话加到加呗塞骨加。没有来的话加到加呗胸有加没有啊肉也比较加了呗没有啦。阿姑女巫到了一句哈没有读的。没有来哈胸有加进来读的。哎呦我们女巫到了一嘛比读的比的人在那里西藏你又算的没有啊差的。没有来破家机杀骨家机胸有家机也比较加多了。把看看你的路路。哎呦宝马的个标比宝破家没有来。那如果是这个的一些回答那如果宝马的一个的一些回答那如果宝马的一个面那个欧美都大。那如果宝马的路亚没有那么白马不多也有白马不来也有没有是这个那包括那些叫南亚盖那个天机比较低的卡勒南美天比较没那个也是一种龙没比宿舍比较宝马来米啦啊古罗多比而且你过比那如面那个没欧美都咱没有来那如宝马的路罗门都罗什么光来的宝马的不老面看别人家没来宝马的不老面而且你过人家没来是吧红路生产机绵羊米的不能now the hook account the guy down down the guy the day the who shami ne down way ma shi de sspb ne may up line to si ye tin ma ga de ai lo si ye tin ma ga de a chei ma may online ga tru sit de the ma be na ma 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 thau thong ya de de u tha de eh a thu commando sit de so a shi de ပင်နာမာမမထုံသုံးသေးတဲ့ဥထားတဲ့အထူးကွန်မန်ဒိုစစ်တပ်ဆိုတာရှိတယ်။အဲ့တော့ရှမ်းပြည်နယ်တောင်ပိုင်းမှာ SSPB နဲ့စီရင်တင်းမာနေတာ SSPB ဆိုတာစစ်အင်အားထောင်နဲ့ချီပြီးရှိတယ်လက်နက်ခဲယံမီးကြောက်တွေအင်မတန်မှများတယ်ကြောက်စရာကောင်းတယ်